ဟယ်လိုမဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ပုံနာဆရာကြီးရန်တိုင်းထွန်းရဲ့ခொနည်းသားသမီးများအတွက်မေလာတလစာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပုံနာပေးတဲ့ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပြောစမ်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို subscribe နဲ့ရသေးလို့ဆိုရင် subscribe နဲ့ပြီးအားပေးသွားကြပါခင်ဗျာ like ရယ် share လေးနဲ့လုပ်ပေးဖို့မမေ့ကြပါနဲ့နော်ကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့မေလာအတွက်တလတာဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာအားလုံးသောခொနည်းသားသမီးမိတ်ဆွေအပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာဆရာကတော့ပုံနဲ့တော့ပြီးတဲ့ဆရာရနိုင်ထွန်းရန်ကုန်မြို့တော်ကဖြစ်ပါတယ်ဆရာရဲ့ဘေးဒီအပရိသတ်ခဏရသားသမီးတန်နေရှင်များအားလုံးကိုစိတ်မြတ်ဖြာကြမှာချမ်းသာတော်ကြပါစေကုစွာမနမနောက်ကုန်ဆက်တာပါပဲမင်္ဂလာပါဆရာရဲ့ဒီဗီဒီယိုဖိုင်လေးကိုတွေ့မြင်ကြတဲ့ဘေးဒီမိတ်တန်နေရှင်ခဏရသားသမီးများမြမီနေတပါမောင်နှမသားချင်းညီပေါ်မောင်နှမများဆွေမျိုးသားချင်းများကြီးစုနားထောင်လို့ရအောင်လို့တိုင်းရဲ့ share လေးတွေဆောင်ရွက်ပေးပေးကြပါဦးလို့အင်တာရက်ခံများစေနော် like share ပေးတဲ့မိတ်ဆွေများကိုစိတ်မျက်ဖြာကြမှာချမ်းသာတော်မူကြပါစေဆရာကတော့ပုံမြတ်တော်ပြီးပြီဆရာရနိုင်ထွန်းရန်ကုန်မြို့တော်ကဖြစ်ပါပဲဆရာရဲ့ဒီရဲ့လိစာကပြည်တဲ့ဟောကံဟောပြောတဲ့နေရာလေးကတော့ပါကေတာကြောက်တိုင်မတိုင်းကပီတယ်စီတီမကပီအေးစီတီလာတိုင်းနံပါတ်ကတော့နေရာနဲ့ခွန်ညီညီထပ်ဖြစ်ပါတယ်ဗမာကြီးရက်ကွက်ဒေါ်ဘုံမျိုးနဲ့လို့ခေါ်တွင်ကြီးတွင်ပါတယ်ဆရာအခုဆရာရဲ့ဒီ live နဲ့အစီအစဉ်အခမ်းအနားလေးကတော့2023ခုနှစ်မေလမဟာလပိုင်းခொနည်းသားသမီးများရဲ့ကန်ချမာကန်စာတာဟော့စတိုင်းလေးကိုဆွေးနွေးဟောပြောပေးပေးမယ်အစီအစဉ်လေးဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗီဒီယိုနဲ့အပရိသတ်ခုနှစ်ရဲ့သားသမီးများ2023ခုနှစ်မေလကန်ချမာကန်စာတာဟော့စတိုင်းလေးမှာတနင်္ဂနွေသားသမီးများတနင်္လာသားသမီးများအင်္ဂါသားသမီးများဗုဒ္ဓဟူသားသမီးများဂျာတာဗေသားသမီးများတောက်ကြသားသမီးများစနေသားသမီးများခုနှစ်လေးခုနှစ်တန်းတော့ခဏနေခဏနာတော့ခဏရသားသမီးရဲ့ကံကြမ္မာကန်စာတာဟော့စတိုင်းလေးကိုဆွေးနွေးဟောပြောပေးသွားမယ်အစီအစဉ်လေးဖြစ်ပါတယ်ဆရာရင်ကံကြမ္မာကန်စာတာလေးကိုတွက်ချက်စစ်စစ်တဲ့အခိုက်မှာဆရာတို့ရဲ့ပုံနာတော့နက္ခတ်ဘေးဒင်းပညာရတွက်ချက်စစ်စစ်တာမှာဆိုရင်2023မေလမှာတနင်္ဂနွေသားသမီးများရဲ့ကံကြမ္မာကန်စာတာဆက်ဆက်တာမှာမေလ6ရက်ကမေလ18ရက်အတွင်းမှာကံကြမ္မာကံထုမယ်ဒီပဲချက်တွေစိတ်ပူထားတဲ့အကြံအစီတွေလှုပ်ဆောင်မဲ့ကိစ္စရက်တွေမှာအများကြီးအောင်ရဲ့ဥစ္စာတာနဲ့တည်းနဲ့လေးသတိထားမှာကဒေါသစိတ်ထိန်းရမယ်စိတ်လောကုံတော့ဆောင်ရွက်လို့မရဘူးမောင်နှမသားချင်းမိသားစုတွေတာရီနာရီလုံငွေကိစ္စတွေဆောင်ရွက်ရအမွေဆိုင်ငွေကြေးကိစ္စရဲ့ပြဿနာလေးတွေရင်ဆိုင်ဖြေရှင်းရမယ်ဒီလိုရှိတယ်နဲ့လေးကိုဆက်ပေးပါမယ်ဆရာမြတ်တာရက်ခံများစေမေလာထဲမှာတနင်္ဂနွေသားသမီးများဟာတနင်္လာသားသမီးတောက်ကြသားသမီးစနေသားသုံးနေနဲ့ပြိပကကြုံပြရတတ်ဇာကညင်းခုံနာပြတ်တနာပြိပကတက်ရတာငွေကြေးကိစ္စရက်တဲ့နာပတ်သက်တတိပြုဖို့ဇာနေနဲ့မေတ္တာရက်ခံရစေအရှိတောင်တော့ရက်ကိုခရီးသွားတာလားတတိပြုကလုံငန်းအပိုင်းနဲ့ပတ်သက်ပြီးခရီးဆိုင်ပြရအိမ်ကောင်ကြီးအိမ်ပင်းရင်မှာလက်မရချင်းစိတ်တော်တာမတိုက်ဆိုင်တာတမိသားရဲ့ကိစ္စမှာအနောက်ချက်တွေဝင်တယ်မလိုလားအဲ့တဲ့ပြဿနာကြုံပေးရတတ်တယ်ဇကာအညစ်အခေါဇကာပြဿနာကြီးရတတိထားပေးရရောင်ပုံပစ္စည်းတွေအယောင်တွင်ကြမ်းမဲ့ရောင်ရွေးကိစ္စရက်တွေအောင်မြင်နိုင်တယ်အယောင်အဝယ်ကိစ္စတွေအောင်မြင်တယ်နော်စာစီစေဝါပုံပစ္စည်းတောင်းထားတာတွေရောင်ဝယ်ရဲ့ကိစ္စရက်တွေမှာအောင်မြင်နိုင်တယ်ဒါပေမဲ့လုပ်ငန်းကြီးမှာနာနယ်လေးအတိတ်ကိုက်တည်းရှိတတိထားပေးပါလူရောတတနော်ပုံယုံကြည်ရတဲ့သူဒုက္ခပေးတာတွေကြုံပြီးရင်ဆိုင်ရတတ်တဲ့အချိန်ခါမှာရောက်နေပါလေခရူးဆိုင်ပေးပါလို့
เนาะလုံးဆောင်တဲ့အတိုင်းဆောင်တဲ့နေရာမှာတတိထားနိုင်မှာအဆင်ပြေအောင်မဲ့တတိလက်လော့လုံးလုံးမရဘူးအလွယ်တကူဆောင်ရလို့အဆင်မပြေနိုင်ဘူးဝေးချေကိစ္စရက်တွေအောင်မြင်နိုင်မယ်မာနမာသားချင်းနေသားဆုပ်ကိစ္စရက်တွေตาရေးနာရေးရောင်းရေးဝယ်ရေးလုံဝေးကိစ္စရက်တွေမှာအားကျုံမတက်ကူညီဆောင်ရရခင်ရှိနတ်နတ်မိသားစုရဲ့ပရိပခါဖြစ်ရတတ်လို့ဂယုဆိုင်ပေးပါအမွေဆိုင်ကိစ္စတွေတည်ထားဖို့ဆရာအထုမှာကြားထားပါပဲမေလာငါလာပိုင်းမှာမိမိတို့ရဲ့ကံကြမှာကံစားတာဂျုံနက်ခတ်လေးတွေကောင်းမွန်လာအောင်လုပ်ငန်းစီးပွားလေးတွေတိုးတက်အောင်မြင်စေရအတွက်မိမိလည်းအိမ်မှာတန်ရှင်းဆောင်ရပေးရမယ်ဖခင်ကြောင့်ဆောင်အိမ်ခန့်ဖခင်ခန့်တန်ရှင်းမှုအထုဆောင်ရပေးရမင်းနဲ့တန်ရင်းငွေနဲ့မေလာငါလာပိုင်းထက်မှာပထမဘက်ဒုတိယဘက်တတိယဘက်ဘယ်နည်းဘက်ဆောင်ရအမြန်ဆုံးတာလေးဆောင်ရပါမင်းနဲ့တန်ရင်းငွေနဲ့လိမ်မော်ရီတခွက်ကတ်လို့ပြဆောင်တန်ရင်းငွေနဲ့ဂျုံထောင်းတိုက်မင်းနဲ့တော့ဂျုံထောင်းပါလေလူတန်းပေးလို့ရပါလေเนาะတခါတော့ပေါ့ဦးလေးတွေပေါ့ဖက်ကလေးတွေပလတ်စတစ်ဖက်လေးတွေတင်းလေးရောတဲ့လူပေးပါလေမော်ကြီးတက်လို့ဆိုပေးရလုပ်ငန်းစီးပွားတွေအဆင်ပြေမယ်အခိုက်အတန့်ညံ့နေတဲ့ကိစ္စကြော်လွားနိုင်ရလုပ်ငန်းရေးပိုင်းရဲ့အဆင်ပြေဒါဟာတန်ရင်းငွေတာတိညာရုံရုံချီချီဆောင်ရွက်နိုင်တယ်လို့ဇာတိနဲ့ဒီညာကလည်းမြတ်တာရက်ခံပြားစေ6ခဏ4ခဏ3ညခဏတို့အကျိုးပေးမယ်ပေါင်ကျိုးထုတ်စီးပွားရေးအကျိုးပေးရလုပ်ငန်းရေးနဲ့ပဲမှာပေါင်ကျိုးပေးမယ်အထူးသဖြင့်စိတ်တင်ရောက်조사ပေးပေးမယ်အိမ်တွင်းရေးကိုတန်ရှင်းရေးကိုဆောင်ရွက်ပေးပေးမယ်ဒါဆိုလို့ရှိရင်တန်ရင်းငွေတာတင်ရရဲ့ကိုယ့်ရဲ့အိမ်တွင်းရေးတော့တာအစစ်တမြန်မာလာမယ်မိသားငါလာပါရင်ကံကြမ္မာကစပါ first time လေးဖြစ်ပါတယ်မတိနားမလဲတာမတိနားမလဲလို့မရှင်းမလဲတာများရှိခဲ့ဆရာရဲ့ဖုန်းတာတာဖြစ်တယ်တုံညာကို၄၅လုံးတုံညာတုံညာလေးပေါ့လေခေါင်း၅လုံး၆လက်တုံညာတော့တယ်တရားစတဲ့မိများနိုင်ကြပါလေမင်္ဂလာပါတမင်းမေးသားတို့ပါကိုစိတ်နှပြကြားမှချားတော်မူကြပါစေစုံမပေါင်းဆောင်ပါမေတ္တာပို့တာအပါပဲအခုတခါနာစင်ရမှာကတော့တနည်းလာသားတို့များတော့ဟောစံကြီးပဲဖြစ်ပါလေခမလာပါဆရာလေးနဲ့ဆက်လက်ဆွေးနွေးပေးမယ်နေနာလေးကတော့တနည်းလာသားတို့များကံကြမ္မာကံစားတာဖြစ်တယ်ကမေလာခဏနေခဏနာထဲမှာကံထုတဲ့ဇာတာရှင်ဟာတနင်္လာသားသမီးများဖြစ်တယ်လူရှင်လူခင်ပေါင်းများနဲ့မိကောင်းဆွေကောင်းတွေနဲ့တွေ့ပတ်လုပ်ငန်းတွေပုံမလီစက်ယုံအလုပ်ယုံလုပ်ငန်းစီးပွားတွေဖြစ်ထွန်းမယ်အချိန်အဆက်ချိန်မိမယ်လုပ်ငန်းစီးပွားတွေတွင်ကျမယ်နိုင်ငံခြားရေးကိစ္စနိုင်ငံခြားထွက်ပါရမယ်ကိစ္စတွေအောင်မြင်မယ်လုပ်ငန်းရေးနဲ့ပတ်သက်ပြီးအောင်မြင်မယ်နိုင်ငံလေးတည်ထားမှာကသူများစကားနားရောက်မှာတာအိမ်အောင်ရေးပရိပခဖြစ်တာလင်းတဲ့ဘက်မရတဲ့ဘက်ဖြစ်ရတတ်တဲ့အတွက်တတိပြုပေးပါညာအိမ်ညာနဲ့ခကြီးမထွက်တော့မလိုလားအပတ်နဲ့အိမ်တော်ရစ်မှာဇနီးတဲ့နဲ့ပရိပခဖြစ်တာတနည်းဖြင့်ခင်မူးတဲ့နဲ့ပရိပခဖြစ်တာစိတ်မကောင်းစရာခံစားရဖို့အိမ်တော်ရစ်ပရိပခကြုံတတ်ဖို့ရှိတာကတနည်းနဲ့တာတယ်ဘဝနဲ့တပင်းနေအလိုမင်္ဂလာဆောင်လူမွေးကိစ္စတို့ကြောင့်စိတ်ပင်မမှန်းဝေကုန်ကြေးကြကုန်ကြမယ်စိတ်သဘောထားမတိုက်ဆိုင်တာလေးကြုံပေးရလူမွေးကိစ္စရက်တွေတတိထားပေးရအစာတော့မတတ်တဲ့အော့အံမူမောတာကြုံပြရတတ်အစာနဲ့ဒုက္ခပြရကြုံပြရတတ်ပါလေ။နည်းနည်းလေးနေထိုင်မကောင်းဖြစ်တာစေယုံစေခံကုသခံယူရတာကြုံပြရတတ်။မေလာလေးရကမေလာ27ရက်အတွင်းမှာတော်တော်ကိုအပြိုင်ဆိုင်နေနဲ့လှုပ်ရှားရမယ်။မေလာလေးရမှာ27ရက်အတွင်းအထုပ်ကိူးဆိုင်ပြီးစီပွားရေးလုံလုံရောပတ်ပတ်ပြီးတော့အောင်မြင်လေအောင်ကင်းစားတာလေးရှိတယ်။တချို့ကိစ္စရက်တွေမှာအလောတဆယ်အလောတကြီးမလုပ်သင့်ပါဘူး။ညာညာနဲ့ခင်မထွက်သင့်ပါ။သူ့တပားအိမ်အလဲပတ်သွားတာလေးချောင်းချင်ပေးရမယ်။ခရူးဆိုင်ပြရမယ်။တတိပြုပေးပါလို့ဆံမြတ်တာရက်ခပါရစေ။သာသမီဖြားနာတာမျိုးနဲ့ကြုံပေးရတတ်တယ်။သာသမီစိတ်ဝင်စိတ်ကဥသားရတာလေးနဲ့ကြုံပေးရတတ်လို့ခရူးဆိုင်ပေးပါလို့စာတင်ရခဲ့အထုမြတ်တော်ရက်ခပါရစေအဲ့တော့ဒီမေလ၅လပိုင်းမှာတနင်္လာသားသမီးရဲ့ကံကြမ္မာကံစာတာလေးကောင်းဖို့လာစေဖို့တမညာရေတခွတ်ဝင်းနေတနင်္လာနေ့ကတ်လို့ပေးပေးပါเนาะတမညာပြောရေးတည်တည်ဆောက်ဆောက်ကတ်လို့ဘူးဆောင်မယ်
မိမိဝင်းနံတော့တနင်္လာကြုံတော့မှာကတ်လို့ခုဆိုလို့ရပါတယ်ဝင်းနံဒီစီပွားရေးရောင်းကုန်ကိစ္စရက်တွေနဲ့ပတ်သက်တာလေအထုဆုတောင်းမှုပို့ပေးပါနော်အကျိုးပေးကိစ္စနဲ့စားတာဆက်ဆက်တာမှာဆိုလို့ရှိရင်၃အစရှိအစရှိအစ၃အစဆိုလဲ၃ကဏ္ဍ၈ကဏ္ဍဆိုလဲကဏ္ဍနှစ်ပတ်ဟာတနင်္လာသားသမီးများကိုမေလာအားလာပဲကောင်းချိုတင်အစင်ကလေးတင်ရမယ်အကျိုးထူတွေဖြစ်တော့ကိုတော့ကကြီးကတော့လောက်အပ်တာလေတီးလို့တာမင်းများလို့တာများရှေ့ခံဇာရဲ့ပုံနပတ်ဖြစ်တယ်တုံညာကို၄ငါလုံးတုံညာတုံညာလေးဟောခုံငါလုံး၆နဲ့တင်ငါလုံးထက်ဓာတ်ရဆက်တယ်မင်းများနိုင်ပါလေတာတပြီးချမ်းမကြီးလေးကယူဆိုင်တွေကိုထက်ဆန်ပြီးတော့တနင်္လာတာတုံညာကိုဇာနေနဲ့မြတ်တရားခံရစေလောင်းငါးရင်စီပွားရေးခါနာပိုင်းနဲ့ပတ်သက်ပြီးဒီတော့မှာငွေကြေးကိစ္စတွေအောင်းရမယ်ကျွေးလီတွေစနိုင်တယ်စုမှုစောင့်နေအကျိုးထုတ်လေးဖြစ်ပေါ်လာမယ်လာလေးတပံဖြစ်ပါလေတလင်းလာသားသမီးများအားလုံးကိုယ်စိတ်ညပြအကြမ်းချတာလို့လူရင်စံတာများတလုံးတဝပြီးဝနိုင်ပါစေထက်စင်ဆုံးမပါဆုံးတော့မြတ်တာဘုရားပါလေမင်္ဂလာပါအခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာသာဓုဗျာဆွေရဟောပြောပေးမယ်မေလာအလားပိုင်းရဲ့အင်္ဂါသာသမီးကံကြမ္မာကသာဓုကိုဆွေရဟောပြောပေးပါမယ်မင်္ဂလာပါအင်္ဂါသာသမီးဟာမေလာမှာမပြောလည်းပဲတရားဘူးထောက်ပါရတာတောင်ပေါ်ဒေတာအနက်အလက်ဘတ်တွေဖရာဘူးထောက်ပါရတာတွေကံကြမ္မာထူချဖြစ်စဉ်ကြုံတွေ့ရနော်မိမယ်သူတို့ရဲ့စမ်းနေပွက်အချက်စစ်အချက်မှန်စုံပေးရမယ်တနည်းအားဖြင့်ကျော်ရွယ်လူရွယ်အရှိကံနေကောင်းတမီးစားမရှိတဲ့သူတွေအသေးခွဲနေတာအိမ်တော်ကြီးမတင်မမြတ်မပြည့်မလည်းဖြစ်နေတာပြေလည်လာတောင်းကျိုးနေထုတ်ဒါပေသည်ပထမစိတ်ရတာကလာစာတာကလည်းနေနေ17ရက်နောက်ပိုင်းကစကြောရွှဲပြရဝမ်းစားစာတဲ့င်းနေကြားမိပါဇာရဲ့မိတ်ဆွေများအင်္ဂါသားသမီးရှိတော့ဝမ်းသာစရာလေးဖြစ်ပြီကမေလာ17ရက်နဲ့မေလာ31ရက်အတွင်းမှာနှစ်ပတ်တာတုတ်ပတ်တာပါလာတောင်းကျိုးတွေထူလာပဲလောက်နန်းစီးပွားတွေအဆင်ပြေပထမဆက်ရက်တာကလာအင်္ဂါသားသမီးအတွက်နည်းနည်းလေးဘေးကျန်တဲ့ချက်ကလေးကြောက်တတ်တယ်အလွယ်လွယ်အချော်ချော်လေးရင်ဆိုင်ရတတ်တယ်လုပ်ငန်းကြီးကပိုင်မစားတာဆက်ဆက်တာခိုင်မှာဆိုလို့ရှိရင်စောက်လို့ရတဲ့ပတ်သက်တဲ့လုပ်ငန်းတွေအဆင်ပြေမယ်ရောင်းကုန်လေးတွင်ကျယ်လာမယ်ဖက်နဲ့စာရေးကိရိယာတနည်းအားဖြင့်မမျောလည်းပဲမထမ်းမှာဖမ်းနဲ့เนาะအေးကိုယ့်ရဲ့လုပ်ငန်းရည်တွေချိတ်ဆက်တွေကောင်းမွန်သွားတာမိကောင်းဆွေကောင်းနဲ့လက်တွဲခွင့်ရတာအဲ့ဩစရာလေးကြုံတယ်တရီထားပေးရမှာကတော့အမှုခင်းတော့မတရီထားရမယ်စကားများတာရံပြက်တာထိုးတာနှက်တာရိုက်တာတွတ်ထွက်တာမျိုးပဲတရီထားရှင်စစ်လက်စစ်အယိုးစစ်မကောင်းဘူးနက်နက်လေးတွတ်ထွက်တာဖြစ်ပြီးစကားရှိတဲ့တည်းတရီထားပေးရမှာအင်္ဂါသားသမီးနောက်ဒီပါကြောင့်ကုလေးကြောင့်အတော်ကြောင့်လူကြီးကြောင့်မိဘတို့ကြောင့်ကိုယ့်ထက်ကြီးသူကြောင့်လည်းပတ်သက်တဲ့ပြဿနာကိစ္စတွေဖြစ်ရှိနေတာကိုယ့်ထက်ကြီးတဲ့သူတွေမိသားစုဝင်တွေကြောင့်ပြဿနာကိစ္စရက်တွေမှာနာမည်ပါဝင်တာစောင့်ရရတာကြုံတွေ့ရတာစတာညက်ဒီလေလာပါအင်္ဂါနေ့လေလာတလာလုံးရဲ့တနည်းနဲ့တရရက်အပတ်စံမှာဖြစ်စေဖို့မကြီးဖြော်မိမိမွေးနေတော့အင်္ဂါနေ့မိမိနဲ့အဖျားတော်၎င်းမိမိမွေးနေဖြစ်တဲ့အင်္ဂါကြုံတော့အင်္ဂါကြုံတော့တော့မကောင်းကတ်လို့ပူဆော်ပေးပါဘာရည်ရချက်ရည်မှန်းချက်လုပ်ငန်းရည်စီပွားရည်တွေအောင်မြင်လာကုသိုလ်ကံလေးတွေထူးခြားမကြီးဖြော်ရည်တိတ်တိတ်ဆော့ဆော့လေးကတ်လို့ပူဆော်မယ်ကတ်လို့ရင်လောရစာတာလေးစတောင်းပါမေတ္တာလေးတွေပို့ပေးပါကုသိုလ်ကံရည်လေးတွေကောင်းလာလုံးငန်းကြီးပိုင်းဆိုင်ရအများကြီးအကျိုးထူလာတယ်။အလွယ်လွယ်ဆော့ဆော့ဖြစ်နေတာလေသူကသူအဆင်ပြေသွားတာနော်။ဘုပ္ပမမကြည်ဖြူတာမနှင်မျိုးတာဘုကုစိတ်တဘောမတွေးနေတဲ့သူတောင်မှအလိုလျောက်ကြည်ဖြူစကားတွေပြောမယ်နှလုံးသားကြီးစာတာတွေပေါ့။ဘုတိုးကံကြီးတွေထူးခြားလာဟာရုံကြည်ကြည်ဆောင်ရွက်ပေးပေးပါ။အကျိုးပေးကိစ္စကအဖြစ်လေးအစာကိုအစုံကိုအစာလေးအစုံကိုလေးအကျိုးပေးကောင်းကျိုးထူရမယ်။ကောင်းကျိုးတစ်ခုပေးရမယ်။အနောက်ရက်ကိုခင်ဗျားသွားတာလာတာခင်ဗျားစိုက်ပေးမယ်။နောက်အဖြူရောင်ဝမ်းဆက်အနီရောင်ဝမ်းဆက်မွေးနေ့အင်္ဂါနေ့ဝတ်ဆင်ခြင်းအထူးခြားတယ်။အချို့နားမလဲတာ
မတိမရှင်းလာများရှိခရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39ကို45လို့39လေးပေါ့45လို့6.5လို့တိုက်တိုက်ရိုက်ဆရာကိုဆက်သွယ်ပြီးမျက်နိုင်ပါလေမင်္ဂလာပါအင်္ဂါသားသူများလုံရစတာများတလုံးတဝါပြည့်ဝနိုင်ပါစေလို့အထုစွမ်းမပါစွတာမြတ်တာဘုရားအပါပဲမင်္ဂလာပါအင်္ဂါသားသူများကိုဆင်းရဲပြချမ်းသာချမ်းသာလို့ကြားပါစေနော်ဆက်အခုတခါဆက်လက်နားဆင်ရမှာကတော့ပုရုသသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဒီကစားနေတဲ့ဆွေမျိုးဟောက်တော့ပြင်မနေနဲ့တခုကတော့ဘောက်တော်ဟူသားသမီးရဲ့ကံကြံမာကံစာတာဟော့စတန်လေးပဲဖြစ်ပါလေမင်္ဂလာပါဆရာရဲ့ဗီဒီယိုအပရိတ်တာထမဘောက်တော်ဟူသားသမီးများကိုဆင်းရဲပြချမ်းသာတော့ချမ်းသာတော့မူကြပါစေเนาะဆရာရဲ့ဒီဗီဒီယိုလိုက်လေးကိုလိုက်ရယ်ရှယ်ပေးတဲ့မိတ်ဆွေများကိုလည်းအထူးပညာကနေကျေးဇူးတင်ရှင်ကြောင်းထပ်မံပြောကြပါရစေเนาะဘောက်တော်ဟူသားသမီးကံကြံမာကံစာတာဆက်ဆက်တာမှာမေလာမှာနတ်နဲ့ရေနှစ်ကာလတွေဖြစ်ဘာပဲလုပ်လို့စိတ်မပါတာတွေဖြစ်တတ်တယ်တောင်းပြညောင်းပြလို့ဖြစ်ရတတ်တယ်တန်နေတဲ့ချိန်မှာတဏှာထဲမှာလုပ်ငန်းကိုအောင်းမောမောလုပ်ကင်လို့မရဘူးဖြစ်နေတယ်ခန္ဓာနေရင်ဟာလာတန်နေတဲ့ချိန်နောက်ဟိုနားနေလို့ချင်းတန်နေတဲ့ချိန်စိတ်ပန်းလို့ပန်းနေဖြစ်ရတတ်တယ်ကုသိုလ်ထုရကတော့ဘာသာရေးနဲ့ပတ်သက်ပြီးကံထုတ်တယ်နည်းနည်းလေးမိသားစုအရေးမှာစိတ်သဘောထားကွဲလွဲမှုတွေကြုံရတတ်တယ်အမီးနဲ့ตาကြမှာထင်ရောက်ထင်မှာဖြစ်တာစကားညှင်းခုန်တာလေမတိမမြတ်မရှိမှန်ကန်နေဖြစ်ရတတ်တယ်အိမ်တော်ကြီးအိမ်တွင်းရဲ့မှာအမိအဖကိုကြားမှာစိတ်တဘောတာတိုက်ဆိုင်ကိုအားနေခြင်းကိစ္စရဲ့အထုပြုဆိုင်ကိုစမ်းနေတဲ့တာရက်ကပဲနောက်တစ်ခုကံကြမ္မာကံစားတာရာသီချိုလက်ခတ်တွေစားတာဆက်ဆက်တာမှာအိမတ်တမေကောင်းစေကောင်းရဲ့အူညီမဆမှုအကျိုးခံစားဆရာကောင်းတမကောင်းကြုံတွေ့တယ်ယောဂါတွေကျမ်းမာရေးစားတာအိမတ်တကောင်းခံစားနေရတဲ့ဝိတ္တနာတွေအိမတ်တမမျော်လင့်တတ်မှတ်ထင်မှန်းတဲ့အောက်ပါစေကောင်းတွေတွေ့တာယောဂါဆိုတွေကင်းသွားတာကုသိုလ်ကံရင်းနဲ့ပတ်သက်ပြီးကံတွေထူးခြားမယ်လုပ်ငန်းစာတာကောင်းမှုစာတာရှိကောင်းကျိုးထူပါအစဉ်ပြေတဲ့အကျိုးကျဲတို့ကြုံတွေးလာနည်းနည်းလေးသတိထားပေးရမှာကဘာလို့သတိထားမလဲဆိုအိမ်အောင်ရေးမှာနားလည်မှုလည်းမတာလေကြုံတွေးရတတ်တယ်အင်္ဂါသားသမီးတောက်ကြသားသမီးနဲ့ပရိပကကြုံတွေးရပါစေဆိုပြီးတော့ယာတိကြုံနှက်ခတ်တယ်မှာနည်းနည်းပေါ်ကြတယ်အဲ့သတိပြုပေးရမှာကဈာမိုက်စာတာမှာသတိထားပေးရမှာဥကောင်းနဲ့ပတ်သက်တဲ့ဈာမိုက်မကောင်းကောင်းမှုလားကောင်းအောင်နာလေထုလေအောင်နဲ့ပတ်သက်တာတတိပြုပေးဖို့ဆရာအနေနဲ့မြတ်တော်ရက်ခံချက်လက်တော်တော်နည်းနည်းလေးကြားမရေးပိုင်းကောင်းမွန်လာမယ်ယောဂါလေးတင့်စင်ဝင်းမယ်မမြောင်နဲ့ဘက်မှတ်တယ်မှာဖက်နဲ့ကန်စာတာလေးကစီပွားရေးပိုင်းဒုံရေးပိုင်းမှာညံ့တယ်စုံစောင်းနေလက်ရှိဟာလာတော်ရလာရစာရာတောက်တာတောက်တာရရဆဆလာလေးဖြစ်ရတတ်တဲ့အတွက်တတိထားလောင်းကစားချူမပေးတော့ဘူးလုံရေးကိစ္စတွေမှာကိုယ်စားကအောင်ကိုခတ်တယ်အကြက်တန်းနဲ့ပတ်သက်ပြီးကြုံပေးရဒါကြောင့်လုံငန်းရေးပိုင်းစီးပွားရေးပိုင်းလှုပ်ဆောင်မှုနဲ့ပတ်သက်ပြီးတတိထားပေးဖို့ဇာအနေနဲ့အထုမြတ်တာရက်ကချက်ပါတယ်ဇာရဲ့ဗီဒီယိုနဲ့ပရိသတ်ဘုရားသားသမီးများအထုဗီဒီယိုစိုက်ပေးဖို့ဘုရားဘုရားသားသမီးများဆရာပါပါတယ်ခုနကနေနဲ့တရားနော်အဲ့တော့ဘုရားဘုရားသားသမီးများရဲ့ဇာတာဆက်ဆက်တာအဲ့မှာဆိုရင်လာပြေကြောဒီကဆောင်လာပြေမေလာ၃ရက်နောက်ပိုင်းကစပြီပေးချနိုင်ကြတဲ့ကြုံပေးမယ်မေလ3ရက်ကမေလ16ရက်နေ့အထိဇာတာလေးညက်16နောက်ပိုင်းမှာမေချေကိစ္စတွေပြန်လည်းအဆင်ပြေလာပူတုကံတွေထူချလာလုပ်ငန်းရေးတွေအဆင်ပြေလက်တော်အဆင်မပြေဘူးတတိထားပေးဖို့တတိတူပေးဖို့ဆက်မြတ်တာရက်ခံတယ်အာမခံတတ်သိလိုက်ဓမ္မရွတ်ထုတ်လုံငွေကိစ္စတွေချောင်ဝဲလို့မရဘူးနော်16ရက်တည်းကတော့ညက်တယ်16ရက်နောက်ပိုင်းဆိုရင်တော့အဆင်ပြေတယ်ဒါလေးကိုစာထုတ်မြတ်တာရက်ခံကံကြမ္မာကံစားတာလေးမှာကောင်းမွန်အောင်လို့မိလငါးလာပိုင်းမှာဝိနေဘုဒ္ဓခုနေမိနေနေတော်လကောင်ဘုဒ္ဓခုချုံထောင်းတော်လကောင်အုံးကြီးချုံချုံလေးအုံးကြီးတစ်ဖက်ကတ်လို့ပူဆော်ပေးပေးပါဘုဒ္ဓခုငါးလာပိုင်းမှာပထမဖက်ဒုတိယဖက်ကြိုက်တယ်အဖက်ကိုအဖက်ဆက်လို့လဲရဒါဆိုလို့ရှိရင်လုံငန်းနေစီးပွားရေးတွေအတော့အတန်အဆင်ပြေတယ်။ကုသိုလ်ကံရေးတွေလည်းကောင်းမွန်လာတယ်။လုပ်ငန်းစီးပွားတွေလည်းအောင်မြင်လာပါလိမ့်မယ်။အချိုးပေးကိန်းကဏ္ဍအဖြစ်တိတ်အဆခွန်အဆဘိုးအဆလေးအဆတို့အချိုးပေးတန်ထူးမယ်။လုပ်ငန်းစီးပွားပိုင်းအဆင်ပြေလာ။နည်းနည်းလေးအိမ်တွင်းရဲ့အိမ်တော်ကြီးမိသားစုနဲ့ပတ်သက်ပြီးဒီလားကအလွယ်လက်ဆုံးဖြစ်တတ်တဲ့ပုံမှန်တတိထားပြီးတော့
ရုပ်ကန်ဆောင်ရွက်ရဖို့အရေးကြီးတဲ့ဆော့ဆရာမှတားတယ်ဖြစ်ပါတယ်မင်္ဂလာပါနော်ဆရာရဲ့ဗေဒီမင်းအပရိတ်ကဘုဒ္ဓဟူသားသမီးများဒွန်ရင်ဆန္ဒများတလုံးတော့ပြေဝနိုင်ပါစေမတိနာမလဲတာများမတိမရှင်ဖြစ်တာများကြုံခဲ့တော့လောကတာများဆွေးနွေးလိုတာများရှိခိုင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့၃၅ကို၄၅လုံး၃၅ကို၄ဖုန်းခုံ၅လုံးရှောင်းတဲ့တင်ကားတို့ထပ်ဆရာ့ကိုတိုက်ရိုက်ဆက်တယ်မင်းများနိုင်ပါလေခင်ဗျာဟုတ်ကဲ့တော့ညလေးစာသာတာတော့တော့ပြေဝနိုင်ပါစေလို့ထပ်စဉ်ဆုံးမပါဆုတောင်းမြတ်တာဘုရားအပ်ပါလေမင်္ဂလာပါဘုရားဘုရားသခင်ဆက်နေအခုတခါဆက်လက်နားဆင်ရမှာကတော့ခြားတော်ပရိသတ်မိများအတွက်ဟောစဉ်ကြီးပဲဖြစ်ပါလေခင်ဗျာဒီဆက်လက်နားဆွေးနွေးဖို့ပြောပေးမယ်မေလာအားလာပါရဲ့ကံကြမ္မာကံစာတာကတော့ခြားတာပတိသာသမိများရဲ့ကံကြမ္မာကံစာတာဟောစတာလေးဖြစ်ပါလေမင်္ဂလာပါလိုင်းရှဲပေးတဲ့မိတ်ဆွေများကိုလည်းအထူးကျေးဇူးတင်ပါရယ်နော်ငါးလပိုင်းမှာစာတာပရိသတ်သူညံစာတာဆက်ဆက်တာအခိုင်အမာဆိုရင်ဂျာမိုင်းစာတာလည်းညံ့အိမ်တော်ကြီးမှာကတိကအောင်တင်ဖြစ်ရတတ်တယ်ဇာစကသူများစကားကြောင့်နေပွဲမရပွဲတယ်ထိကတ်တန်းရပြီတက်ဥပေါ်တက်ဥမကျင်မလင်ဖြစ်တာစိတ်တဘောတာတိုက်ဆိုင်မှုအားနေတာလေကြုံတွေ့ရတတ်တယ်အချုပ်ကိစ္စရတဲ့မှာပုံပွင့်နေတဲ့တိုင်းပါပုံပွင့်နေတဲ့ပြောဆိုပါဒါမှအိမ်ောင်ကြီးကအတိတ်အတိတ်အစဉ်ပြေနိုင်တယ်။ဒါမို့ရှင်တန်ဆရာကြီးထားလိုက်။တန်လေးစားရေးမှာလည်းထုံလေးလာပါမယ်။တတိထားဖို့ဆရာမေတ္တာရက်ခံလို့။ဂျာတာပရိသတ်သမီးကနာမေလခုနှစ်ရက်ကနေစပြီးတော့မေလ25ရက်အတွင်းမှာလုပ်ငန်းရေးတွေအစဉ်ပြေမယ်။အိမ်ချမ်းကြီးတိုက်ခတ်တိုက်တာအစအောင်ဆောင်ဝင်ရေးခိစားအောင်မြင်မယ်နဲ့တတိထားပြရမှာကအစွတ်စွတ်ယုံမဖက်ခံရတတ်တယ်အိမ်မှာတာမှုကြီးဖြစ်စီတောက်ချက်ပစ္စည်းတွေဖြစ်ရတတ်တယ်ရွှေထဲဝင်းထဲအဖို့တာစရွယ်စတန်းပစ္စည်းပစ္စည်းရောအထားမတာရှာမတွေ့တာတောက်ပြက်ပစ္စည်းရကြုံတွေ့ရခင်မြင်နေပါလေဒါသူတတိထားပြရနောက်တစ်ခုဂျာမိုင်းစာတာဆက်ဆက်တာမှာလက်ကောင်းအစမကြေးတာရှင်ပြေရင်ကဝမ်းပျော်ဝမ်းဆော့ဝမ်းပြတ်တာကြုံပြရတတ်တယ်ခရီးဆိုင်ပြီးပါအစာမလဲဆစ်ဆပ်ပိတ်ဆိုင်ကကာရင်အနာတရထိခိုက်တန်ရလို့ကြုံပြရခိုင်းပါပေါ်ပြနေတဲ့တတိပြုပေးပါတနင်္ဂနွေသားသမီးစနေသားသမီးတို့နဲ့တင်းမြတ်ခြင်းမရှိပါသဟာစတဖြစ်ဖို့မလွယ်ပါစက်တူရှေရစီးပွားလုပ်ငန်းလုပ်ဆောင်ခြင်းတတိထားပြရတတိပြုဖို့လိုအပ်တယ်ကံကြမ္မာကံစာတာမှာမိမိတို့ရဲ့လုပ်ငန်းရေးစီးပွားရေးလောက်ဆောင်တဲ့နေရာမှာအခက်အတန့်မှာမကောင်းတော့ဘေးအန္တရာယ်ကြော်လွားနိုင်စေဖို့တန်ကောင်းခြင်းဓာတ်ပွင့်ခြင်းလက်လက်ကောင်းမွန်ခြင်းဖြစ်စေဖို့မိမိဝင်းနေဂျာတာပဒိနေမပြတ်မကွက်ရုံုံကြည့်ကြည့်လေးလေးနက်နက်နဲ့ကြာရေးဆိုလို့တခါမိမိဝင်းလာဖြတ်တယ်မင်းမင်းဝင်းတယ်ကြာတာပဲနဲ့ကတ်လို့ပူဆောင်ပေးပေးပါတုံးမဟုတ်ဝင်းတာဖြစ်တဲ့ဂျိုတောင်းမှာကြာတာပဲဂျိုတောင်းမှာကတ်လို့ပူဆောင်ပေးပါလို့ဆရာအနေနဲ့အထုမြတ်တာရက်ခတ်လို့ဒါလို့ဆိုလို့ရှိရင်ကံကြမ္မာကံစားတာမှာလုပ်ငန်းကြီးစီးပွားရေးနဲ့ပတ်သက်ပြီးတော့တော်တော်ကအောင်မြင်ခြင်းနဲ့ကောင်းကျိုးဖြစ်ခြင်းနဲ့ပေါက်ပေါက်လာတယ်စီးပွားစားတာပဲတတ်မယ်အတိုက်ထိုက်တယ်အပြန်ဆိုင်ရာတွေကိုလည်းကြော်လွားနိုင်ကိုယ်ကိုရံမူတာရံချလိုတာပြဿနာအနောက်ချက်ပေးကြတဲ့ကိစ္စတွေမှာကြော်လွန်နိုင်တယ်ကုသကဟာတံမှထူးထူးခြားခြားနဲ့ဖြစ်နဲ့အဋိဌာန်ဝင်ပေးရမယ်ဘုံတော်ကားတို့ကိုပွာညာရအဋိဌာန်ကိုလည်းမပြတ်မကွက်ဝင်ပေးမှာဟောအိချမ်းကြီးကောင်းဝေးလေးအောင်မြင်မယ်မမျောလည်းပတ်မထက်မပတ်နဲ့အိုးကောင်းအိမ်ကောင်းရှမ်းကောင်းနေကောင်းတို့လည်းပိုင်ဆိုင်ရခိုင်မာမှုတွေဖြစ်ပေါ်လာမယ်လာလေတလာဖြစ်ပါလေမင်္ဂလာပါသာသာပရိသတ်များအားလုံးကိုစိတ်ညပြကြမှာချမ်းသာကြပါစေ။မတိနားမလဲတာများမတိမရှင်းနားမလဲလို့တီးလို့တာများရှေ့ခိုင်ရဆရာရဖုန်းနံပါတ်ဖြတ်တဲ့၃ညာကို၄ညာလုံး၃ညာ၃ညာ၄ခွန်နဲ့၃ညာကို၃ညာလုံးရှောင်းနဲ့တင်ကားတို့ထဆရာကိုတိုက်ရိုက်ဆက်သွင်းနေရတာ။မင်္ဂလာပါတော့ကြောင်းပါဘုရား။အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားမိများတို့ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့2023မေလာနားလာပါရဲ့တောက်ကြသားသူများကံကြမ္မာကံစားတာလေးကိုဆက်ဆွေးနဲ့ဟောပြောပေးပါစေတောက်ကြသားသူများခင်ဗျာမေလာနားလာပါမှာ
ဂျိုးနတ်ခတ်တဲ့ရဇာတာဆဆက်တာခိုင်မှာအိမ်မှာမီးကြီးထင်းကြီးပြတ်တာကြုံရတတ်တယ်နော်စိတ်အခမ်းမသိနော်နတ်နဲ့အိမ်တွင်းရဲ့မှာခိုင်ရန်ပြတ်တာဖြစ်ကြတယ်ခေါင်းခံပြီးဖြည့်ရှင်းရတောင်းဝင်ယူရမယ်ဇာတာဖြစ်နေနတ်နဲ့ဒီစီပစ္စည်းကိုခုခံရလာတော့ခိုးမင်တာမျိုးကြုံရတတ်တယ်ကန်စာတာကဂျိုးနတ်ခတ်တယ်အနေပိုင်းထဲမှာကြာရောက်နေတဲ့အချိန်ဖြစ်တယ်စာတတိသွားတတိနာတတိထားနောက်တစ်ခုစာတာဆက်ဆက်လိုက်တာညောင်းအရက်ခရီးသွားတာလာတာရေချောင်းခရီးရေချောင်းခရီးကုန်းချောင်းညအိညနဲ့ခရီးတွေတတိထားပြီးသွားမယ်အကြောင်းတရားအချို့မရှိဘဲနဲ့မသွားတဲ့မှာမလာတဲ့မှာတန်ငယ်ကျဲမဆွေအိနေညအိညနဲ့ခရီးသွားတာတဲကိုနားယူတာမယူတဲ့မှာတချို့တော့ပြစ်စင်ပျောက်ရှာမှုရတာပတ်သက်တန်တရားဝင်ခံရဆွတ်ဆွဲယုံမဲ့ပဲတာကျုပ်ပြေးဖို့စာတာနဲ့ခတ်တယ်ပေါ့ကြားလိမ့်မယ်အထုတတိထားပြီးဆရာနေတယ်မေတ္တာရက်ခံပါစေမွေးနေရှင်နဲ့ဆက်ရက်ကြောင့်မွေးနေရှင်နဲ့ပို့ပြီးတတိထားတယ်ဆက်ရက်အတွင်းကတော့လည်းတတ်တာနေတယ်ပေါ့နော်အဲ့မွေးနေရှင်နဲ့20နဲ့24 26 28မွေးနေရှင်နဲ့ဆိုပို့ပြီးတတိထားပြီးဟာလာလိုက်မေတ္တာမွေးနေရှင်ကကြည့်ဆက်ပြီးလာတယ်ဂျာမိုင်းစာတာဆက်ဆက်တာဆိုလို့ရှိရင်ဂျာမိုင်းကန်ချာမှာရှေ့လက်ထိကအနာပြာဖြစ်တတ်တယ်အယိုးအဆက်တွေကိုက်တာရှေ့လက်ထိကနားကျင်တာရှိလေလက်တင်နဲ့ပတ်သက်ပြီးတော့ထုံချင်းမြင်နေကြုံရတက်တက်ချီလူကြီးမိဖဆရာလူပုဂ္ဂိုလ်တွေကိုစေဝါဒါနလေးတွေပြုပေးရမယ်เนาะကိုတန်နိုင်တာဘက်ကလည်းတလန်တစ်ဖက်တခန့်တနာကိုနိုင်တဲ့တစ်ဖက်ကပုဂ္ဂိုလ်လေးတွေပြုပေးပါဒီလိုဆိုလို့ရှိရင်တော်တော်လေးစာတာကံလေးတွေတောင်းမလို့အလုံးနဲ့စီပါလေးဖြစ်နိုင်တဲ့သတိထားပေးရမှာကတက်နဲ့လာတာတည်းကြာတာပဲတာတည်းနဲ့နည်းနည်းလေးသိမျက်ရှင်ပြည့်လဲရှင်အားနဲ့အစစ်မှတ်တေတခုအယူဆိုင်ပါလို့ဇာတိညာကလည်းမြေတားရက်ခံရမယ်အချိုးပေးကိန်းကဏ္ဍအဖြစ်ဆရာစာတာဆက်ဆက်တာမှာဆိုလို့ရှိရင်ဒီလိုပေါ့နော်အချိုးပေးကိန်းကဏ္ဍကဆရာစာတာဆက်ဆက်လိုက်တာတောင်းကဏ္ဍခုနှစ်ခဏပူကဏ္ဍတောင်းချိုးပေးအစစ်တရအချိုးထူးတွေပေးမယ်မိမိရဲ့ကန့်ချပါမိမိရဲ့ကန့်စာတာမှာကညံ့နေတာလေးတွေမကောင်းတဲ့အတိုက်အခိုက်လေးတွေရှိနေတာမှာပုံကမနေမျိုးလို့တပေါ်မတွေ့လို့ရန်လိုချင်တဲ့ကိစ္စလေးကိုကြော်မှနိုင်မင်းကြီးဝင်းနာတော့တောက်ချာနေထိုင်ရေရှုတခွတ်တက်လို့ဥစားနေတာမင်းကြီးဝင်းနေတောက်ချာနေတောက်ချာနေမင်းကြီးနေအိမ်ပြားတော့တော့တောက်ချာချိုးတောင်းလိုက်တော့အကောင်ရုပ်ရုပ်တူကတ်လို့ဥစားနေစွတ်တောင်းတောက်တို့ဖြစ်နန်းနေလေးအိမ်နောက်ဝိစာကအိမ်ပြေးရမှာတော့အဆင်ပြေတယ်တန်နေရဖြစ်ကြောင်းမဆိုးပါဘာလောက်ကားတော့မပြောဘူးနန်းနေလေးပို့ပို့မနေမျိုးလားတပေါ်မချတာနဲ့အစာအပေါက်နဲ့ပတ်သက်ပြီးအစင်မပြေလားအိမ်မောင်ကြီးကဇန်နီးတန်နဲ့ကမောက်ကမောက်ဖြစ်တာတနည်းအားဖြင့်ခင်မှုတည်းရဲ့လုပ်ငန်းရေးနဲ့ပတ်သက်ပြီးအစင်မပြေလို့နိုင်ခံရပုဂ္ဂိုလ်နဲ့နဲ့လေးမကြည့်ဖြူလာပြီတောက်ကြတားနဲ့တောက်ကြတပီးတို့ကြုံတွေးဖို့ရှိလို့အိမ်မောင်ကြီးကအလိုက်တက်ပြီးနေပေးဖို့ဒီငါးလပိုက်ပြီလားအရေးကြီးတယ်နေရင်ထိုင်ရင်သူ့ပြတ်တာကပုတ်ပြတ်တာဖြစ်သွားတတ်တယ်သူ့ရဲ့အစင်မပြေမှုနဲ့တရားကံအဖြစ်ပုဂ္ဂိုလ်မှတ်ကြောက်တက်သွားနိုင်ခရူးဆိုင်ပြီးပါချောင်းချက်ပါနောက်နေအိမ်မှာအဝေးအစားပြည့်စုံအဝေးစုပ်တွေရှိခိုင်းဆုတ်ထုတ်ပြရအဝေးစားတွေနဲ့ပတ်သက်ပြီးတော့ဝယ်တာတို့တနည်းအားဖြင့်အဝေးကောင်းဝယ်တာလည်းလုပ်ဖို့မကောင်းအဝေးတက်တဲ့အဝေးအစားတွေဝယ်ခိုင်းအိမ်မှာမလိုလားအတက်ပြဿနာပြီးဝယ်လာတဲ့နေ့မှာပြဿနာကြုံဒါကြောင့်မလို့ဒီငါးလပိုင်းမေလဟာတောက်ကြတာလေကအိမ်ကြီးအဝေးစားအထူးသဖြင့်ဝင်းနေနေဆိုကိုရတောက်ကြတယ်ဝယ်ဖို့မတည်ဘူးဝယ်လာတာနဲ့ကိုအိမ်မှာပြိပခပြဿနာကတော့ခုမှခုတော့ကြောက်အတက်နိုင်ဆုံးလူဆိုင်ပြီးမှအိမ်ကဖက်နဲ့ပြိပခမပေါပေါတတိလေးထားပြီးလူဆိုင်ပြီးရှောင်ချေပေးရတတိထားပြီးနေတယ်ပြရလူပြရမှာကထိတ်ရေရှုတစ်ခါတက်လို့ဆောက်ပြီးနေမှာဆရာပညာကလည်းတော်တော်ခပ်ပြဆေးမင်္ဂလာပါတောက်ကြသားပညာအားလုံးကိုစိတ်နှပြချမချတော်တော်မူကြပါစေလုပ်ငန်းစိတ်ပွားများအောင်မြင်နိုင်ပါစေလို့ဇာနေနဲ့အထူးဆုမွန်ပါဆိုတော်မြတ်တာဘုရားအပ်ပါလေအခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆံကြီးပဲဖြစ်ပါတယ်ခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးပေးမယ့်နေနာလေးတစ်ခုကတော့စနေသားသမီးများဖြစ်ပါတယ်မင်္ဂလာပါစနေသားသမီးများကိုယ်ဆိုင်ရဖြာချမ်းမှာချတာတော်မူကြပါစေနော်စနေသားသမီးများရဲ့ဇာတာဆက်ဆက်တာအခိုက်မှာစနေသားသမီးများခင်ဗျာဟာလာပိုက်မိလာမှာစနေသားသမီးများစိတ်မှန်ကိန်းလုပ်ငန်းကိစ္စတွေအတိတ်တပံပြန်စားရအချို့ကိစ္စရက်တွေအစင်မပြေလို့ရန်နာရတာလုပ်ငန်းကြီးအစင်မပြေတဲ့ကိစ္စရက်တွေအုံနောက်ဆုတ်ကောင်းဆုတ်တွေပေါက်ပေါက်တက်တယ်စီးပွားရေးမှာမပြေမလဲတာတွေရင်ဆိုင်ရမယ်အထူးသဖြင့်ကျွေးမိကိစ္စတွေတင်တတ်တယ်အလုတ်ပြအကင်ပြတ်တွေကြုံရတတ်တယ်စားကောင်းခြင်းအိတ်ကောင်းခြင်းကံအားနိုင်မြတ်တဲ့
ကန်စာတာညံ့နဲ့လှလေးတလားလဲရောက်အဲ့တော့စနေသားနဲ့တတိထားမှာကအိုးပြောင်းအိမ်ကြောင်းနေကြုံတွေ့ရတတ်တယ်တက်ရက်ွက်ကနေနောက်တက်ရက်ွက်တောင်းနာတက်မျိုးကနေနောက်တက်မျိုးကိုပြောင်းလာတာမျိုးနဲ့တွေလုပ်ငန်းရေးတွေကမောက်ကမားတွေဖြစ်တတ်တယ်နောက်သားသမီးကြောင့်ညံ့နာပြက်ရတာသားသမီးကြောင့်စိတ်ဆင်းရဲပေါင်းကဖြစ်ရတာနောက်သားသမီးအရေးကိစ္စရက်တွေကြောင့်တော့ကဖြစ်စီမှုကြုံပြရတတ်တယ်ဒါကြောင့်စနေသားသမီးများဆက်နေတဲ့မေတ္တာရက်ခံလို့ရတဲ့ကစိတ်အေးအေးထားပြီးတည်ထားရမယ်လွယ်လွယ်ကတိမပေးရဘူးလွယ်လွယ်လုံးမပေးတဲ့ဒီ၅လပိုင်းဟာအရန်တည်ထားရတယ်၅လပိုင်းဆရာစာတာဆက်ဆက်တာဆိုလို့ရှိရင်၅လပိုင်းမေလတည့်ရက်ကနေမေလ73ရက်တွင်ဟာနှစ်ပတ်တာကာလပထမနှစ်ပတ်တာကာလလုံးဝစာတာညက်ခလုတ်တိုက်တတ်တယ်ရှော်လဲတာအပေါ်အနေအနဲ့အတက်ဆင်းနေရစခလုတ်တိုက်တယ်စိတ်တွေလေးတယ်တွေ့ဝေးတယ်ငိတ်ငိုင်းမယ်စိတ်ချောက်ချမယ်ကာမကောင်းတဲ့သူတွေဆိုရင်တရေတော်ချောက်ခံရတတ်တယ်စိတ်ဆင်းရဲကိုဆင်းရဲဖြစ်ရတတ်တယ်ဒါဟာတတိထားမယ်ဒန်နယ်လေးကမျက်လာမှာကတော့18:20ရဲ့ကြောင့်ကန်စာတာမျက်လာမယ်နန်းနဲ့ငွေကြေးကိစ္စရက်တွေကြော်ရွားနိုင်ငွေကြေးအခက်ခဲအဲ့လိုလေအဆင်ပြေပါမယ်နန်းနဲ့လေးကန်နေနေလို့ယူဆခဲ့ရင်ပို့တော့ကောင်းလို့လုပ်ပေးရမယ်။စီပွားရုံနည်းနည်းလေးဆောင်ပြပေးပေးမယ်ဆိုရင်အတော်အတန်စာတာကန်ရမယ်။ကောင်းလာ။နည်းနည်းလေးစာတာပိုက်မှနည်းနည်းလေးကန်စာတာမှမကောင်းတဲ့အညံ့တွေမကောင်းတော့ဘေးဆိုးရဆိုးတွေကင်းစင်တီတီမျိုးစုံပေါ့နော်။တီတီဖြော့ရင်အသီးညာပေါ့နော်။တီတီဖြော့ရင်ကန်လို့ပူဆော်ပေးရမယ်။မွေးနေ့စနေနေ့တော့လကောင်းတနည်းအားဖြင့်စနေနေ့နေအပြားတော်လကောက်ဝိုင်းနာဖြစ်တဲ့ဂျိုတောင်းနိုင်တော်လကောက်ရုံရုံကြည်ကြည်မပြတ်မကွက်စနေသားတို့များတည်တည်ဖြော်ရင်ကတ်လို့ပူဆော်ပေးပေးပါတီးဆုံဖြော်ရင်ကတ်လို့ရပါပဲနော်မြေတီတီတီအနံမစို့တီးဆုံဖြော်ရင်ကတ်လို့ပူဆော်ပေးခြင်းအားဖြင့်လက်တွေပွင့်ရမယ်လုပ်ငန်းစီးပွားတွေအဆင်ပြေမယ်နန်းနယ်လေးဒီလာမှာအာမခန္ဓာတွေမလုံသင့်ဘူးဂျာမားရေးဇာတာမှာဆိုလို့ရှိရင်စာတာလက်ခစာတာဆက်ဆက်တာတွေးနေပတ်သက်တာကိစ္စတွေတည်ထားတွေးလေမမှန်နာဓမ္မလာပိုင်းအမျိုးသမီးရာတမကြီးတွေခရူးဆိုင်ရမယ်နန်းနယ်လေးစိတ်တက်ကြဆင်းမှုလေးတွေပေါက်ပေါက်တက်တယ်ရာလိုတာတိုက်ခိုက်တာအိမ်ကြီးချက်မမမသားချက်မိသားစုချမှာပရိဘက်ခပြဿနာပေါက်ပေါက်တက်လို့တည်ထားပေးဖို့ပါဆက်အထူးမြတ်တာရက်ခချက်မေလာတရက်ကနေ73ရက်ကန်စာတာနိုင်နဲ့စာတာညက်နဲ့အလိုမင်္ဂလာဆောင်ပွဲလက်ဆက်ပင်မွေးနေ့ပါတီပွဲတွားရလာတာစင်ကျင်ရမယ်ဒါဆိုလို့ရှင်မလို့လားတဲ့ကိစ္စတွေမပေါပေါ့ဘူးတတ်နိုင်တာပြမိမိရဲ့ဒုဆောင်ချက်ကလေးတွေကိုတူတူသိသိနဲ့ဆောင်ရွက်ရမယ်ရင်ထဲရှိတာအတိုင်းပုတ်ပွင့်လေးနဲ့ထုတ်ပြောတာပြောဆိုတာလေးတတိထားပေးရမယ်အကျိုးပိတ်ကံဏ္ဍအဖြစ်ဆက်စာတာဆက်ဆက်တာ6ကဏ္ဍ3ညာကဏ္ဍ4ကဏ္ဍတို့အကျိုးပိတ်မယ်ဘုဒ္ဓကတို့ထုတ်မယ်လုပ်ငန်းစီးပွားတို့အဆင်ပြေမယ်နန်းနယ်လေးဒေါတာစိတ်ထိမှလောက်တမြအချမ်းစီရွက်ချက်တွေအောင်မြော်နန်းနယ်လေးဆစ်ရှိသိခံပြီးဆောင်ရပေးပေးပါဆရာနေတယ်ဒီနေရာကနေမေတ္တာရက်ခံပါစေမင်္ဂလာပါဆရာရဲ့ဗီဒီယိုနဲ့အပရိသတ်ခဏရသားသမီးများအားလုံးကိုစိတ်နှပြချမ်းသာချမ်းသာလို့ကြားပါစေဆရာထဗီဒီယိုနဲ့လက္ခဏာကံကြမ္မာကံစာတာစစ်စေးဆွေးနွေးမိမြလိုတာများရှိခဲ့ရင်ဆရာရဲ့နေထိုင်ရာဗီဒီယိုဟောကံပလန်ထားတဲ့နေရက်လိပ်စာတွေကတော့ရန်ကုန်တိုင်းဒေါ်ပုံမြို့နယ်ဗမာအေးရွက်အေးစေတီလမ်းတိုင်နာပတ်နေရာနဲ့ဖွင့်မြင်းမြေထက်မတ်တိုင်ကတော့တာဒေတာကြောက်တိုင်မတ်တိုင်ကပီတယ်မကတ်ကြီးရဲ့ဘေးအေးစေတီလမ်းထက်မှာဆရာရှိပါတယ်ဆရာရဲ့ဘေးဒီမဲအပရိသတ်ဓမ္မရှင်များအားလုံးကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေလူအင်စာတာများတလုံးတဝပြေဝနိုင်ကြပါစေဆရာရဲ့ကန်ဆောင်ထားတဲ့ဖုနာပါကလေးတွေကတော့တုံညာကို၄၅လုံး၃ညာ၃ညာ၄ခုနဲ့၃ညာ၅ခု၅လုံး၆နဲ့ဒီ၅လုံးထပ်ဆရာကိုတိုက်ရက်ဆက်တဲ့နည်းနဲ့မင်္ဂလာပါဆရာရဲ့ဗီဒီယိုနဲ့အပရိသတ်ဓမ္မချက်ခွင့်ရသားများအားလုံးကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေလို့အထုဆုံးမကဆုတောင်းမေတ္တာပို့သလာပါတယ်မင်္ဂလာပါမင်္ဂလာပါအစဉ်ပြရပါနော်အထူးဖြစ်ခြင်းတော့ရှင်နေပိုင်းရှင်ပြုမှန်ရှင်ပေါင်းတော်ကောင်အထူးဖြစ်
ကျွန်တော်တို့မိသားစုညာဟောတော်ဝင်အောင်ဆက်ရပြီးကိုယ်မှန်စီညာတော့အောင်ကျွန်တော်တို့မိသားစုညာတော့ဘုန်းတော်ဝင်တို့ကြောက်ပါတော့ကောင်းအကျွန်တော်တို့ကထောက်နေများကြဇင်အမြာကိုတို့ပြီးတော့ပါဤတာရင်းမျိုးမှာဆောက်တော်မူရပါခင်ဗျာဒီလိုပြီးရမြေပေါ်ရဟောကြည်သားမြေကောင်မျိုးတော်မှာကစည်းစားခြင်းစေရှင်မိခင်နဲ့ဖမင်းတို့အားကြားကြပါစေအမြဝေဤလေးစားကြောင်ဆောင်တဲ့ပေကုသောင်းနဲ့မနက်စီအပြည့်မှာမြေတော်ကြာကြာတော်မူပါသောဇမတော်ကဘုရားကအနောက်ဝေရုံးစံများကလုံးဆုံးပုံမှန်လို့ဒီကနေ့တော့ဘာသာလောကအနေနဲ့ဒီနေ့ချင်းမှာတက်တော်ဝါသာဘုံဘောကနေဝိညာဉ်လေးကိုပြည့်စုံတာပါ။အများဆုံးလို့ဘုံစတိကိတ္တမြောက်ဝိညာဉ်ကိုအများလို့ပြောလို့ဘုရားရှင်ကအများကြီးပြည့်နေတာ။ဘောဇောင်းတဲ့ဒီဘက်နဲ့ဒီလောက်ဆက်တည်နေတဲ့ဒီလောက်အလုံးကြတယ်မြတ်အမြရီရောမှုကြဘာမလို့သာဒီသာဒီသာဒီအလုံးကြတယ်မြတ်အမြရီရောမှုကြဘာမလို့သာဒီသာဒီသာဒီအမြအကြတယ်ဒီအလုံးကိုတော့ကျမ်းမာကျမ်းဆက်တာကြာဖြစ်ကြပါသလိုအနေနဲ့ခက်တဲ့ပြေခက်တဲ့ပြင်းနေကြပါသလိုစိတ်တော်တိုင်းကိုပါလိုရာဆန္ဒပြီးဝနိုင်ကြပါ